ဘလာရဆန်ရတရာပူရှာချက်အပိုင်း50နဲ့နန်းပစ္စမပိုင်းရုပ်တော့ပုံစုအမလာမတော်တော်ဝင်ရအောင်ဆုဆုတော်ဝင်ရအောင်တော်တော်တော်စီတော်စီတော်စီတော်တော်ပစ္စည်းတော့အစရှိတော့ပါတော်ပစ္စည်းတွေကိုတည်းမဟုတ်ဘူးရွှေတော့တော်စာစီတော်တော်စာစီတော်စီတော်ဒီလိုပဲတော်တော်လာပြီအားလုံးကအညာတော့ပဲဆုသာကွန်စီတော်ပစ္စည်းမြဲတဲ့တဝါတယ်ဘာလဲကောင်းတယ်ဘုန်းတော်ဆောင်မင်းလည်းဆောက်ချက်တာဘုရားဘုရားတော်ရအောင်ဆောင်မလို့ဆောက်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 အဲ့ဒီကဒီရဘီနာမြေဒီသဘာဝမှာလောကုတ္တရနဲ့တဝနာလေးပဲဘယ်လိုနာဖြစ်ရွှေတဲ့မြေမြေနဲ့လည်းပေါ့ဒီတော်တော်ပြီးစီတော်ဒီပြေပြေကဘုရားတော်သဘာဝတော်စာတည်တယ်။အမှန်ပါပဲ။အော်လောဇောနဲ့တော့တဝနာလေးမှာနောက်ပြန်တော့ပြဿမင်းနဲ့နောက်ရှိပြဿမင်းနဲ့နိုင်တော့ဘုရားတော်ဘုရားတော်ဒီ။အာသူတို့ကနတဝနာဘယ်ပုံစံနာဖို့လည်းမောင်းပါပြဿမင်းနဲ့တော့ပြဿလူရ။အဲ့တော့အရင်တည်းကဒီဝါဒပစ္စမေတနာပတ်စီညူတော့ပတ်တော်တို့လည်းလာရောအရင်တရာတော့တော့ပစ္စည်းတက်အရင်တော့တော့ပစ္စည်းတော့တက်မယ်ဝိဘအင်းမဲ့ပြီအနေစားလည်းနေဝါဒတော့ဒီရလာရောဘာလဲနေစားတရာတော့ပစ္စည်းတက်တော့ပစ္စည်းကိုတတိယဝိဘအင်းမဲ့ပြီးနေစားတော့ဘာလို့ညူကြလဲဝိဘပစ္စည်းတက်ပြီးဘာလို့ပြီးရဆိုပုရိသတော်ဝပုရိသလည်းနေကောစီတော်မြေတော်တော်ပြန်ပုရိသတရာနောင်နိုင်တော်တရံကောစီမေအဝေရောဘေနနာတော်ဝစီတသရူရညောတော်တော်ပြန်တရံပြစမီဝမီမေပုရိသတော်ပြန်အပုရိသလည်းနေတော်တော်ပြန်ရမနာတရံတော်ဝစီတသရူညောတော်တော်တော်ပြီသဘာတော်ကိုသဘာလည်းနေတော်တော်မြင်သဘာတော်နောင်တဲ့နဲ့တော်ပစီတဲ့တော်ရဝရတင်ညာရောတော်တော်မြင်တော်ပစီကိုပြစမီဝမ်းမီမဲ့သဘာတော်ပြီသဘာလည်းနေပြစမီကိုစီရပြစမီတဲ့တော်တော်ပြင်သဘာတော်နောင်ပြစမီနဲ့နိုင်တော်ပစီတဲ့တော်ရဝရတင်ညာရောတော်တော်ပြင်တော်ပစ္စည်းကိုပြဆမီဝတ်မိမဲ့တပတော်ပြီအာဒိအာဒီတော်ကိုအာဒီတော်ကိုအာဒီတော်အာဒီတော်ကိုအာဒီလေနေကတိတော်ပြဆမီတွေသုံးသုံးနိုင်ကျေရယောကာပြေတရအတရမီနန်ပြဆမီနန်တတိတတိမီနန်နိုင်အတောပစ္စည်းတော်ရယောဒီယောသောတော်ပြေကိုယ်တည်းမင်းမိဘအမိမဲနာမိကွန်ဒီအနိစ္စတော်ဩအနိစ္စလည်းနေကွန်ဒရမေလို့တော့ဘီတော်တရားရဲဘကာပြင်းတမင်းနဲ့နိုင်စီတဲ့အနိစ္စတော်ဩနေအောင်တော့ဒီနေ့တော့တော့ပြင်းတော့ပစ္စည်းကိုတမင်းဘအမိမဲအနိစ္စတော်အနိစ္စတော်ပြီတရတရမေစပါနေအာနာမေတ္တာနမောနမေကိုေတရမီအရတရမီနနကောဒိယံဇာရရရဘိဟောရာဩရာတရရဘာရဘိဇာဘိဇောဒီယံဘိကိုင်ယာယုကသဘတရသဘထသာသတိတိရတရမီသောဒီဇမနဗုဒ္ဓမာနောပြေကုံသောနောဘုနောသမေနနကောဒိအချိုးချိုးယာနိုင်တရရဘိဇိတတ္တမာဒီတရထဘိဇိတ Oh, my God.
ยิ้มเลยอ่ะตะบะตะระตะบะถะตะบะเราดูว่าชื่อมานี่พิเศษตะระตะวิจารตะบะเลยนี่ตะบะตะระตะมีระตะระพิเศษตะระพิเศษตะระวิบะนี่แม่ตะบะถะตะบะเลยนี่ตะบะตะระตะมีระถะพิเศษตะระวิบะนี่แม่อะไรจะไปบ่ล่ะตะบะดอดิตะบะตะระดิพิเศษดิพิเศษตะระวิบะนี่แม่ตะบะดิเป็นนามาอ๋อพิพิธาชื่อมาแต่ก็บาเปียรอเฮียนสนังกวยกวนกวยสนังกวยหันสุสะหาได้ล่ะဒီတော့အရင်စနေပြီးတရုတ်ရှင်ကြတော့ကိုယ်ကတည်းကစသလားဖြစ်နေတာ။ဒီကွာတိပဲနေထားလိုက်မယ်။ဘယ်လိုဆို?ကြက်တခါတခေါက်လာ။မင်းတို့ပြောပြကြပါစီစီရတဲ့တရားပါပြီးသားနဲ့နောက်ပိုင်းညာပြန်တွေ့ရမှာလို့။ဒီမှာပိုင်းညာတော့တမန်တော်တမန်လေးတမန်တော်ကိုတမန်လေးနေတမသောသောသောဘေကိန္တတ
်ပစ္စည်းကြောင့်သာသနာတော်ဟန်ပစ္စည်းတဲ့တော်တော်ပြန်ဟန်ပစ္စည်းကိုတရမျိုးပဲမတဟန်ကြီးဤဟာကိုဒီမလေးဒီတော်တော်ပြန်သာသနာတော်ဟန်ပစ္စည်းတဲ့အဲတော်တော်ပြန်ပစ္စည်းကိုတရမျိုးပဲအမိမဲ့ဒီမတိရနာနေတော့တော်တော်ပြင်းနေပြီကြောင့်ဒီမတရာကိုအီပြူဒီဟာပြီအီတာကိုအီမလင်ဒီမသမားတော်တော်တော်ပြင်းတပ်ချိတဲ့အဲတော်တော်ဝရတဲ့ညတော်တော်ပြင်းရောတော်တော်ပြင်းဓာတ်ပစ္စည်းကိုတရမီယူပါအမီမဲတော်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 ပြင်းဒါတော့ဓာတ်ပစ္စည်းကြောင့်မတရာကိုအီပြူမီဒီဒါဘီယဟေငောယလင်းနေဟေယဒေသောသောပြင်ဟေပစ္စည်းတယဟေညာယောသောသောပြင်ဟေပစ္စည်းကိုညာယောတာဗျာစရတာဘယ်လိုမှမလာဘူးတရိကတော်တော်လေးတယ်ဘာမှာမဖြတ်စရာဆက်စရာကတ်စရာကိုမလိုပစ္စည်းတအာသူကဆက်ပုံကတစ်ခုခုလောက်ပစ္စည်းကဘာလို့ဆက်မလိုဘူးသူကပစ္စည်းကပြေပေါ်လာတာတစ်ခုလောက်ပဲရှိတယ်အာဆက်ပုံကတစ်ခုဒီတော့ဘာလို့တလောတာမှတ်မှတ်ပြီးတာထွက်လာကြတာတော့ကျွန်တော်ကအားကြီးတယ်ဗျာဘောဘောဘောကာရေဝရဒိညာယောတော့ဟိမီစီကိုတရမီအော်ရတဲ့မီစီကိုတရမီပါမီမယ်ရဟိမီကာရေဒရာကာလေဟူတော့ကာလေအေကာလေဒရာကာလေဟူတော့ဇာလိုက်တဲ့တော့ကိန်းတဲ့ပင်ကြီးဒီအိကိန်းတဲ့ပင်ကြီးကဦးဒရာဇနယ်ရေအဲ့ဒါတော့အဓိကတော့တို့ဒီကရတော့မိုက်တော့ပဲဘာမှတော့ရုပ်တော့ရမှာမလို့ကာလေးရနော်။နောက်သုံးဘုတ်ကအိမ်မှာကာလာတက်မင်းနဲ့သွားလိုက်မယ်သူကအဲ့တော့လောက်နေ။ဘာလို့ကာလာတက်မင်းခေါ်တော့အဲ့တက်မင်းအဝတ်ဒီကတည်းကနှိုက်ဆိုမရိုးရနှိုက်သူကဤအခါနိုင်အဲ့လိုပါလား။ဖိုးအခါနိုင်အဲ့လိုလို့ပါ။အခါနဲ့ပြတာမလို့ကာလာလို့ပဲ။ဘာမှသူမရှိဘူး။ကာလာတက်မင်းနဲ့နိုင်။ဒါမရှိတဲ့။ကဲတော့ဒီကကိုဒါရာစနံအဲ့လိုပါ။ကဲတော့အညာအိကရကူကဲတော့ကာကူရရာတို့မှပြစ်စဘူတို့မှနောက်ပြေအခါဦးတော့နဲ့နဲ့ကာလာတက်တယ်ပြောတာလေပြီးတော့ဗာပြစ်မှာဒါပစ္စည်းဒါစနံပစ္စည်းတဲ့ဒါပဲကဒါကဒါကိုကိန်းလေးဒီကိန်းတရာနောက်ခေါ်တော့နဲ့နဲ့ဒါပစ္စည်းတဲ့ဒါပစ္စည်းတက်တယ်ပြန်ပြီးမြေကဝေစဟိုရင်းနဲ့မရဘူးဟိုရင်းကဝါပစ္စည်းရတာစသရာပြီးဒါပစ္စည်းကိန်းတရာကိုကပြီးကဒါတပ်ပရာကိုတဝလိုင်းဒီတဝလိုင်းဒီဒါပစ္စည်းတဲ့ဒါပစ္စည်းကိုတတ်တော်ပြပြအမြင်မဲ့တပ်ပတာအညာဒါအညာလည်းဒီဒါပစ္စည်းဒါပစ္စည်းတတ်တယ်ပြညာဒါအိကလာအိကလည်းဒီဒါပစ္စည်းအနဘိဒါကြည့်လိုက်အညာဒါအစားတော့ခါနဲ့အိကလာတဘာတော့ခါနဲ့ဇရာအချင်းခါဥဒသနာတရားတစ်ခါလိုက်အခါနဲ့တော့လိမ့်တယ်အာကလာတတ်တယ်ပြီးတော့အိကလာအိကလည်းဒါပစ္စည်းတတ်တယ်ပြညာဇရာကိုဇရာဒီဒါပစ္စည်းတတ်တယ်ပြညာဥဒသနာကိုအဲ့ဒီမှာဥဒသနာပြတာကဲနေဒီဒါသနာပစ္စည်းတဲ့တတ်တော်ပြပြအမြင်မဲ့ဖွယ်ရသစားတော့နိုင်သာသနာဖြင့်သာသနာပြည့်ကိန္ဒရာကိုကုပြုကုဒါသနံဆိုတဲ့တသုံးလုံးလွယ်ဤပြကရာကိန္ဒရာကကုဒါသနံကိန္ဒရာကိုကုပြုကျွန်တော်တို့ကဘာမှပြုစရာလို့မလို့ပစ္စည်းသက်အပြစ်တရတရထားမရိုးသက်တယ်မို့ကရာသက်တယ်မြန်နဲ့နှိုက်လို့သွားတယ်မို့လားဥကင်းကရာလေခိတာကဝေစာနဲ့ကပြုအောင်ကုဝင်သူစာအောက်ကကိန်းကတက်ကတန်းကုဒါသနံကုဒါသနံသာသနာသောဝါကိတာကုဒါသနံသာသနာဒါတော့ဥစ္စာတော့မဟုတ်ဘူးကွာတော့မဆောက်တာလေတော့ကဝါပစ္စည်းပဲ။ကွာကွာတော့ကအဲ့ဒါကိုလည်းကျတော့လည်းမဆောက်တာလည်းကောင်းတယ်။တွတ်ညနာတွတ်ဘာမှမခေါ်တော့ဘူး။ကတော့ကိန်းလေးနေကိန်းတမင်းရဲ့ဘာဝင်တဲ့နာတော့တော့မင်းကိန်းရန်နာတော့မင်းနဲ့နိုင်တာကလည်းပစ္စည်းတဲ့တော်တယ်ပဲ။အာပစ္စည်းတာထားပြီးတယ်။တော်တယ်ပဲဒီညာတော့ဒါပစ္စည်းနဲ့နိုင်။ဒါပစ္စည်းကိုလည်းနဲ့နိုင်ဒါပစ္စည်းတာဒါပစ္စည်းတဲ့ကရေဝရတညာယောသောဗိဓာပစ္စည်းကိုတရမီမိမဲ့အာဂေရာဝါယကဂေရာကဝေလာရောသောဇာသဗိဓာပစ္စည်းနာသပိညာကိန္ဒရာကိုဖာပြူကပိကရာပိတဝနာတဝရေဝလေတိဒနနနာရောသောဖြင့်တဝသရနာဟောဓာပိပစ္စည်းကဓာသရဝေနနာဓာပစ္စည်းကအင်းသဗိဓာဘာရောဝရတညာသောသောဖြင့်ဓာပစ္စည်းကိုဓာပစ္စည်းကိုတရမီဝါမိမဲ့ညာရာ
Tabi,
်အောင်ပါအောင်တော့တော့ပင်စကြောက်တာတော့ဒီစမားလေးမှာခက်တာတော့နဲ့ရာဝတန်တော့ဒီနှစ်ခုစီဒီနှစ်ခုဒီနှစ်ခုတော့ကျွန်တော်ဘာလို့ဆိုကျွန်တော်လည်းရာဝတန်ကလည်းစားပြီးလာပြီးစမားလေးရုပ်ဖြစ်သွားတယ်ဆရာကတော့ဆရာတော်ကလည်းပြောတယ်တပါတော်တာပြောတယ်အဲ့တော့ဒီတော့ဆရာတော်ကလည်းညဒီစမားလေးကတဝက်ရတယ်ဟုတ်လားမရစားအမရှစ်တော့ပဲကျန်တာဟုတ်လားနော်အရှစ်တော့ကလည်းနှစ်တော့ပဲခတ်တာအောင်လို့ရတော့မစားနဲ့ကာဝတန်တော့မယ်ဒါပဲဟုတ်လားနော်အဲ့နှစ်တော့အဲ့နှစ်တော့ပဲစဉ်းစားရမှာဘယ်လဲအဲ့ငါဆိုအင်းဒီရောကိုရောက်ရတယ်ဒီဆိုတော့လားဆိုအောင်နာလောဘကယေရိယမစီယာအောင်နာသာအောင်ဒီလီလောဘံကြီးပြကျင်းသောအပ္ပဇိရိအစရောက်သည်တာဒီစေယောကဥဒ္ဒရာသတိဒီသန္ဒရာအောင်နောယသန္ဒအောင်လောဘသန္ဒရာဘိယောဒီကျင်းကိုစီရဲအာရဇောကိညောကြည့်ကြအာရခတ်တယ်ဆိုကြည့်ကြပါယသာတရရပစ္စည်းကြောင့်တရရပစ္စည်းတော့ခတ်သွားတယ်ကြာဒီတော့နဲ့တရမဟုတ်ပစ္စည်းတွေဒီပိုင်းနဲ့မတရတဲ့မှာဆိုတော့တရရပစ္စည်းနိုင်ငံပစ္စည်းတွေတော့ဘာပစ္စည်းတွေဟာဒီပြတာပါလေဘောက်ဒစံဘာဟုတ်စာဘောက်ဒစံကိုဘာဘုဒ္ဓတာဘုဒ္ဓတာဘုဒ္ဓရနယဒီအနယဆိုတာတရားပစ္စည်းတွေဆိုတာတကယ်ကခုခုဒါတရားပစ္စည်းတကယ်ကနော်တကယ်ဒီတရားပစ္စည်းတွေတော့ဆိုရအောင်ပါတရားခံဖို့လို့အဲ့ဒါကိုပြမှာတော့တတ်မြည်ပြတယ်ဒါပြမတေတံနောလောဘံတော့ဖြင့်နာအနုဘံကိုချေနာအနုဘံတရားတော့နော်နာအနုဘံချရတော့သူကရပလက်ပြန်တယ်နာနုဘာနာဝေချေရောရမလို့ချူတာနာနုဘာဆိုတော့ तू อ่ะနာအဲ့ဒါပဲတန်တော့လို့တာတရဘာမတော့ဘူးအောင်ဇာတ်မှာတရရှိတယ် तू อ่ะတန်တော့လောကတော့ဖြင့်နာနုဘာကိုချေသူဒီတော့ဘောဓုတာဇာဒီမှာဘဟုဓုတာဖြစ်တာဖြစ်နေတာဘာဟုဓုတာဖြစ်နေတာအားလုံးရှိသေးတယ်ဟုတ်ပြီပြပါမှာသူကဘယ်တော့အခုကတော့မတွေ့သေးဘူးဟောရလို့ရှင်လာပြီသူကအဲဒရိတ်တို့အချက်တို့ကအဲ့တော့အများကြီးပဲလာတယ်ခဏခဏတွေ့ရအချက်ကတော့အဘယ်ကတော့ဝိကာရီကြီးတယ်ဒရိတ်ကတော့ဟောဓာရီတရတဝတန်လို့တာနေစာပြီးတော့ဟောဓာရီတရတဝတန်မှလည်းတာနေစာတော့ဖြင့်နောက်နာလို့ပဲရှိတော့ပစ္စည်းဒီပစ္စည်းကိုပြတာနော်ကိုချေရတယ်မှန်တော့ရှိတယ်နာလို့ပဲရှိတော့ပစ္စည်းကြောင့်နော်နာလို့ပဲရှိတော့ပစ္စည်းကြောင့်အာဒါကြီးရမမမမောင်းပိုင်မြာအစဒရာအောင်ပိုင်မြာပိုင်မြာအစဒရာအောင်အောင်ဒီပိုင်မြာအောင်အောင်ဒီပြတော့ဒီမှာအာပြတော့ပါဘူးဟောဒီပြတော့တမင်းနားမလဲလို့ဆိုရင်ဟိုဟာသူအတုံပြတာလည်းတူတယ်လေအေရောအောရောဟုတ်လားသူကအဲ့လိုပဲဟောဒီရလည်းပဲသူကဥနဲ့ဥကို audio inet yo audio ao audio eh အတော်ပြူတာအမပါဘူးဟုတ်လားသူအရကွဲသွားတာနားရလားနော်အတော်ပြူတာလည်းတူတယ်ဟာတယ်ပို့ထူတာအောက် audio အဲတန်လေးလိုကြအောက် audio အောက် audio ကလိုပဲရှိတာဟုတ်မလားဟိုဒီကြလည်းမဟုတ်ဘူးသူက audio ပြအဲ့ဒါပြောတာသူကအဲ့ဒါဒီကပြူတာလည်းသွားသွားတူတယ်ဒီကမဟုတ်အတော်ဝနာပြူတာလည်းတူတာဟုတ်လားအဲနားလည်းပါသူပြောတာနော်ဟုတ်တာဒီတရတော့တောင်းတောင်းလာတော့ပြန်နောက်နားလိုပဲရှိတော့ပစ္စည်းကြောင့်လာဘာမြအစဒရာအာကိုအစဒရာတဲ့မြင်ကြတယ်လေအဒရာဥဒရာဥဒရာအဒရာအကုန်လုံးဒီဒီပုံမှန်ရှင်းနေတာတရားအစဒရာအဒရာမလားသူကအဲ့ဒါဒီတော့ကတော့နောက်မှနောက်တော့ရတဲ့ဒီကြောင့်တက်ပုံအစရှိတာလေအစဥဆုံးတရားကိုပဲဟောဒီပြရတာအလဲတော့နောက်တော့မရဘူးဒီတော့ကအဲ့မှာသူကဟောဒါဒီတရတအာဒီတရတလို့ပါတယ်ဆိုတော့အာဒီဆိုတာအစတရတတရဟောဒီကဟုတ်ပြီလားဟုတ်တာလေတရတာဆိုပြလိုက်အဲ့စကားလုံးလေးမှတ်ထားရနော်ကွာသူတို့ဆက်ကဒီမှာဟုတ်တာဒီပါပါတယ်ကွာတရတာဟုတ်တာလာတာလာပို့ဖြတ်ကြည့်လိုက်လို့ရှင်ပို့ဖြတ်ကြည့်လိုက်တော့ဒီမှာဟုတ်ဒီအာဒီတရတာတရတာရတာပြရမှာတရတာတရပ
ဘာသာလဲအာဒီအစသရကိုဘုဒ္ဓီဘုဒ္ဓီပြုကွဲလာကွဲပုတ်ဆက်ထားလို့ဩဓာတိတရတ္တသာဩဓာတိတရတ္တဝါသနေစာသနေစရာနာနုဘရှိသောပစ္စည်းကြောင့်ဆိုလိုက်တာဟုတ်လားနမိတ်ကနာနုဘရှိသောပစ္စည်းကြောင့်အာဒီတရတ္တအစသရကိုဘာလို့မလဲဟုတ်ဒီပြုသူကဘာပဲတီတီအစာအုပ်ဆုံးပုတ်ရဲ့တရတ္တကိုပဲဘာလို့လို့ရလဲဒါဟုတ်ဒီပြုလို့ရလားအလဲမှာရှိတာလည်းဥဥဥရလားအလားဒီမှာရှိတဲ့အာကိုဒီအဆုံးမှာအာကိုအာတော့မရဘူးအလိုအစာဒရာအစာဒရာအာဒရာဘယ်လိုအစာဒရာပါဒီမှာရှိမှာအစာပြီးရှိနေတဲ့ဥစ္စာတွေးနေတယ်ဗျာပြီးရသူ့ရှိမှာရှိတာတော့မှန်တယ်သူကတရတဲ့အာလုံးနဲ့မှဆိုရင်တော့ဒီအာဒရာကအဒရာကအစာဆုံးပဲဟုတ်လားဟုတ်လားမဟုတ်လည်းနေပါဘူးဟုတ်လားဒီယာကြီးခြားတော့ညာတော့ညာနိကကြီးခြားတယ်နိကနားမလဲမရကြက်ကွာလို့ပြောတယ်အထောင်ကြကနေကြာပြီ။ဘယ်လာရေးတယ်ရရပဲသမောတာနားလည်းမအောင်လားမရရအောင်လားပဲ။သူရှင်းကြတယ်မမေကတော့တိုင်းနာတော့ကားလည်းမနာဘူးလေ။ဘာသာရကောင်းလားမလို့လေနေရရော။နောက်ပြန်ဘာလို့ရတော့ဆိုတော့တေတူရီတော့ကြည့်ပြတိုင်းမီယာဥကိုအပြုဘာလဲတေတူရီတေတူရီတော့ကြည့်ပြတိုင်းမီယာဥဒရာကိုအာဘူအာဒရာတပြုဖြစ်တာလေတာပါဘူးဒါတော့ဘုရားနဲ့တော်ပြီရလားမာဟုတတနီးဆက်သွားတယ်နီးဆက်သွားတယ်ဟမ်ဟမ်အော်တရပါဘာဖြစ်တာဘာလို့ကဘာလို့လာဘူးဒီမှာဘာရပြီဟူရပြီတရပြီတလို့သိတယ်လေတရတယ်လို့ဘာလားလို့လို့လာမလားပရဒီဝါဝထားနေတရဒီဝါထားနေတော့တရတရတွေပေါ့တာတာယူဒါပဲလိုလာပြုတ်ပဲမလို့လိုရင်တော့စလာပဲဟုတ်လားဖြောင်းတော့ဒီရောက်ကြမင်းတို့ဒီတိုင်းမရဘူးကြက်ကုန်ထားမှရမှာလားဒီတိုင်းမင်းတို့ခဏလေးပြန်မိတယ်ပါကြည်မရမှာကြက်ပြီးညဆံမပြန်မလို့တော့ဒီတရုတ်ခတ်တာပါပဲခဏလေးခံမသွားကြအောင်အားကြီးပါပါဒီမှာ3ရက်ရှင်ဘုသူဆံတတော့စသရာနေရ2တော့2ရက်ဒီတော့ဒီမှတ်တာမင်းတို့ပြသမားမင်းမဒီတော့ပြီးနေဇာဝတန်တော့နေဇာဝတန်တော့ဘာလဲအဲ့လိုခါဒီတော့ကပါတဲ့ရုပ်တွေနည်းနည်းခတ်တယ်ခတ်တယ်ဆိုတာများလို့ဘာလို့သူကဘာဖြစ်လို့ဆိုတာဒီဟာတွေပါတယ်လို့သူကဒါတွေကဒီအပိုင်းနာမရှိနေတာတွေမဟုတ်ဘူးလားကြီးရအဲဒါတွေနာမရှိနေတာတွေမဟုတ်တဲ့ခါကျတော့သုံးနှစ်တည်းလည်းမကြရသေးဘူးဆိုတော့ကလေးတွေအားခတ်နေတာဒီအပိုင်းမှာဒီရုပ်တွေကနားနေတာအမှန်ကတော့အဲ့ဒါနားလည်းတော့မခတ်ဘူးเนาะနားမလည်နိုင်ဘူးဆိုတာသုံးနှစ်မရလို့သုံးနှစ်မရတော့ဘာလို့မှမသိဘူးဖြစ်နေလဲသုံးနှစ်ရတယ်နိစ္စလုံးစဉ်းစားလို့ရတာခဏငါပြောတယ်ဗောဥဒ္ဓါရီတရတ္တဗောပုတ်ခွက်ကြီးဥဒ္ဓိရအာဒီရတရတ္တရသုံးမျိုးပဲဟုတ်လားအာရိယအစာတရတာတရဗောဓိယဝိပြုမယ်ဗောဓိဆိုတာအတောင်ပြုတာနဲ့သဘောတူတယ်အဲ့လိုကပြစဉ်းစားရမှာပေါ့နော်အတော့ကမကြည့်ရသေးဘူးဆိုတော့သုံးနာတိုင်းကြိုးပြတော့တာမရဘူးဒေသနောလောဘံလည်းစဉ်းပါတယ်နောနာနုဘံကိုလောဘံကြည်တယ်ကွာလောဘတော့သိပါတယ်နော်နောနာနုဘံကိုကြားတယ်နောရဲ့အနက်ကိုဝတ်မှတ်ထားလိုက်ကွာကြံနေအားစင်တော့ဒါနာနုဘံရှင်နာနုဘံဆိုတာဒါကိုပြောတာကတရမပါအောင်နာကြည့်လို့ဆိုတာရှားပလက်ကြံနေခဲ့တယ်ဗျာအဲ့လိုပြောတာလေဘာဟုတ်တတဟောဒီစာဖြစ်သေးဘူးနော်ဘာဟုတ်တတအဲဒီတော့ဝင်ကြရမှာလာပြီအောင်းနော်ရေအောင်းနော်ရေလောဘစားတော့နောက်တရရပစ္စည်းကြောင်းသူကဘာလို့ဆိုတော့အောင်းချစ်ရတော့မလားအနဲ့အောင်ချစ်ရတော့ဒီမှာရှိတဲ့အောင်းချစ်ရတယ်လားတရရပစ္စည်းတိုက်မိရာအောင်းချစ်ကျတော့အတရာမရှိတော့မခွင့်လို့တရရတိုင်းချစ်တာနော်ဟုတ်လားအဲ့ဆိုဟာအားလည်းမရှိဘူးဘလို့ရှိတာတော့မဟုတ်ဘူးမင်းတို့ကနားလည်းနေပြီအဲ့ဒါဆရာကြီးဒီပေါ့ကွာဆရာကြီးဆိုတာနားလည်းနေပြီလားအဲ့မဖွင့်တော့ဘူးမခွင့်မချေလိုက်တာဒါတန်းပြီးတော့ဖြစ်သွားအောင်အဲ့ကြတော့ဘလို့ဒီလိုဖြစ်သွားနော်တနားရတော့ကလိုက်တော့တရဘလို့တရဘာဟုတ်တရအဲ့လားဆိုရှင်းသွားပါပြီနော်ရှင်းသွားပြီအဲတရဒီတရားကြည့်ပါလေဒါရာဝတန်တော့ဟောတော့ဒီဇာပင်းပါတဲ့ဟာတွေပြုလို့ဒီရာဝတန်ဟောဒါကတ်တာဟောဒါမုန်တာနေပြတာဟာလားခေါ်ရာဝတန်တော့ဒီတရားကိုစပြုဟောလို့စဝဲလေးရတယ်စပြုရဟမ်စဝဲလေးရဘာမှမဆိုင်မဟုတ်တာတရားကိုစပြုပါဒါတွေမှစပြုတာတရားသင်စပြုတရားဥစားတရားဥစားပြုအဲ့တော့ရောင်ပြုတယ်ပြည်ညာပြုလို့မရဘူးသွားတယ်ပြုရတာအဲ့တရားကိုစပြုပရာဒီဝါထားစတဲ့လုံးလို့တာမလားပရာဒီဝါစတဲ့တရားတွေပေါ့စပြု
ဒီဆဆဘောဒီဆဘောဒီဆပြီးတော့ဘာလို့ပြောတာနှမုံလဲဆိုတော့တိတအံပြုတိတတရာဒါပရာလို့ထားနာပရာဒီဝါနာလို့လည်းဒါဒါအတိပါကွာတိတအံပြုဘောဒီဆလို့ပြောတာလေနေရောဒီဘောအာခါခွင့်ချိဘောလေးကဟောဒီစာဒီတတိယအယူဟောဒီစာပြတော်တာကလွယ်လွယ်လေးတူတော့ကြိုင်းလားတလို့ရညာဟောဒီစာကိုဆိုဟောဒီစာကိုဘောဟုတုတ္တာလိန်တိဟောဒီစာကိုဆိုလွယ်အောင်ဆိုပြီးချက်ပြင်းပါဟောဒီစာကိုဘောဟုတုတ္တာလိန်တိဟောဒီစာကိုဆိုလွယ်အောင်ဆိုပြီးချက်ပြင်းပါဟောဒီစာကိုဘောဟုတုတ္တာလိန်တိဟောဒီစာကိုဘောဟုတုတ္တာလိန်တိနေတာနော်အဲအတေနောဘံသောသောပြင်နာနုဘံကိုချေတော့ပါလေအတောဟုတ်ရာနာနုဘံကိုချေဟုတ်ရာဒီတရတော်တော်ဟုတ်ရာဒီတရတော်တော်ကနတာဟုတ်ရာဒီတရတော်မတယ်ကနတာနိသောသောပြင်သောပြင်နာနုဘံနာနုဘံရှိတော်ပြည်ကြီးကြောင့်ရှိတော်သာဒရာဒါပြစ်မလို့နာနုဘံရှိပြီးတာပဲသာဘာပြစ်လဲအရင်ကြည့်ဦးအားလုံးပြည်သားသာဒရာအာဝအာဝဒီပြုနာနုဘာရှိတော်သာဒရာနာနုဘာရှိတော်ပြည်စည်းကြောင်းနာနုဘာရှိတော်ပြည်စည်းကြောင်းသာဒရာအာဝအာပြုအာဝအာဝဒီပြုအာဝဒီပြုဟိုလာဒါဟိုဒါဟိုဒါဒီဒေဒီဝရီတော်ကြီးပြင်တိုင်မြာဥဒရာကိုအာပြုအာပြုတော့ရောသာဒရာတောင်တိရရပေါ်တန်တာပြုအာရနော်ရေတော်တော်ပြင်ဟုတ်တယ်ဟောဒရေယပစ္စည်းတော်တောင်တိအာရတော်ကတော့ပြနာနာရေပစ္စည်းကြောင်းအောင်တော့အာကြီးအဒရာကိုချေတာအဒရာကိုချေတာနာရာတော့ကဲရန်တနနာကနာနာမြန်နာဇလညာသာကရတောင်တော့ပြင်တရားကိုစပြုဘုရားဘုရားတရားပြည့်စစ်တဲ့တော့ပြောင်းလို့ရ။ဟာဟာကနေယောဂတိကဤတော့ဖြစ်ရင်ဘုဒ္ဓသရဏတော်တရားပြည့်တဲ့ယောဂတိကတော့ပဋိဌာန်မျိုး။အဲယောဂတိကဒီတော့တန်းမလို့မရဘူးနော်။သူကဘုဒ္ဓသတာအပ္ပစံဘုဒ္ဓဘာဟုတ္တဘာဟုတ္တသတာအပ္ပစံဘုဒ္ဓစံရေဝဇာခင်။ရေဝဇာခင်ပြမှာသူကရေဝဇာဤဟာလေအပ္ပစံဘုအဲ့တော့ဝိပတ္တကိုချေဆိုတော့ဒီဘုဒ္ဓရပြတော့အတန်းမဖြစ်ရတာဖိုင်ဒဇာသရဏတာတော့နှိုက်စသရာဖြင့်ဘုဒ္ဓတာဟုသောရေဘောဘုဒ္ဓတာဟုပဂတိပြုပြုပြီးလို့စင်တာပါတော့လားနေယောဂတိကာဒီတော့အပ္ပစာနာ၌နေရပစ္စည်းတက်အဲဒါဒါအဲ့ဒါအဲ့ဒါပစ္စည်းတက်တယ်ဒီလိုရှိမှဒါကြတယ်တကယ်တည်းမဟုတ်ဘူးအဲ့လိုရှိမှဒါလေးဆိုရိုးလေးကိုဆိုလို့ရှိရင်ဘုခန်နေမှာလာနေရပစ္စည်းပါတိပြတ်ထားတယ်အပ္ပစာနာဩဟိမနေရပစ္စည်းတူအဲ့ဒါအပ္ပစာကြီးတော့မှထဲ့အောင်အပ္ပစာဝိဇ္ဇာခင်အောင်ပါဒီမှာဒီမှာသူကအကျဉ်းတော့ဒီအမှာဘောဓိသံကိုဘုဒ္ဓနာရီမှာမဟုတ်တကယ်တရေတိုင်းတော့မဟုတ်လို့ဆိုရှင်သွားတကယ်ရုပ်ကတရေရုပ်သွားဘောဓိသံကိုဘောဓိသံအဘိသံဟုဒီဒါရောတရေဝိဘအဘိသံဘုဒ္ဓကိုချေဘာဖြစ်တာလဲဘောဓုတအဲ့အဘိသံနဲ့ကိုဟောပေးရတာအနေအပ္ပစ္စပြန်မှာနေယောဂတိယာကြီးသောအဘိသံအနေ၌ဘောဓုတပုံတော့နေယပစ္စည်းတန်အဲ့လိုလေရှိသေးတယ်ရှိမှသိလားဟာဘာဇဘုဒ္ဓတာဒီမင်းကဘုဒ္ဓတာကြွားအဲ့တရားပစ္စည်းမရှိဘူးပစ္စည်းတရားမထားဘူးကွာအဲ့တော့ကဘုရှုပ်တော်ကလော်ရောင်လို့ဘုဒ္ဓတာနေရတယ်ဆိုတန်းတန်းပြီးကြတာလားဆိုအိုလေသာဘုဒ္ဓတာလေနေဘုဒ္ဓတာနေရလေဒီဟူဒီဟူဒီဟူဒီတန်တော်လောဘောသောတော်ပြေနန္ဒဘောနန္ဒဘောချေရတဲ့ဩရာရိဇရတောနာနုဘံကိုချေမရပစ္စည်းနာနုဘံကိုချေဩဒါရိတရဟုတာတိတရတဝါတန်ယောဂနတသနိသောသောဖြင့်အဲ့တော့ဆင်းမရဘူးဘုရားမြတ်ဝိသုသာတော့ဆင်းမရတော့သွားဆင်းရတယ်ဘုရားကလည်းမရတော့ဆင်းရမရတော့ပြလို့မရတော့ရုပ်ပြဩဒါရိတရတတန်နတသနိအဲ့တော့ဆိုလို့ရတော့ဘုရားဆိုလို့ဆိုရတော့ဘုရားဆို
ဩရာတိတရသဝါဒယောနသသနိသောတောတောပြေအာရေနာနုဘရှိတော်ပစ္စည်းနာနုဘရှိတော်ပစ္စည်းကြောင့်သဒ္ဒရာအသဒ္ဒရာအာဝိုအာဒီကအာဝဒီဗျူဩရာတိတရသဝါဒယောနသသနိသောတောတောယောသောတောပြေအစအစဒရာအဂုအဂုအဂုအောင်ဒီအောင်ဒီဘူးအောင်ဒီဘူးဟောရာနေတဲ့တော်ဝါဒယောအနတတနေသောတော်တော်ဖြင့်အနန္တနုဘတိပစီကြောင်အစဒရာအဂုအောင်ဒီဘူးအခုတော့ဝတ္တရာရဲ့အဖို့ပါဟုံးအော်လေလေမသားလေးတော့ပါတယ်တော့ဒီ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 မြေတိုင်းမြောက်ဒရာကိုအပြူခရလာယောတာကိုဒီရတယ်ဘောတာပြူအောင်းနိုင်လောပင်သောတော်တော်ဖြင့်နော်ရေရပစ္စည်းကြောင့်တိုင်းမြောက်အဲ့ဒါဒီတော့လေသူကအတူဒီကဟောတာလေဒရာဘာတော့သောဆယ်ရဆိုပါရစီဆိုပါရစီအဲ့တခုပဲရအောင်ကြည့်ရမှာကျွန်တော်ကဘာဒီမှာပါတယ်လို့ဆိုတယ်ကျွန်တော်ကလည်းဒီမှာပါတော့နားအော်လေလို့ဇာတိမပါတော့သာဒီလိုလေးရတာခဏလေးတွေ့တာဟိုအားလို့မဆက်ဘယ်တော့မှစတဲ့သောလိုပါတော့ဆုလို့ဒါရဲ့စဥ်ကိုအားနဲ့မလာလိုက်ဘူးဒီမှာဒီမှာမဟုတ်လေသူကတိုင်အောင်ဥ်နေတယ်တိုင်အောင်အားနဲ့ငါတော့သူအော်နိုင်လို့ဘယ်တော့တော့ပြင်းနေဒီလေးရောက်ဒီရဲ့ပြည်တိကြောင့်တိုင်ရဲ့မြောက်အတော့ကိုချေတာနော်ရဲ့တော့ကဲတာနော်ရဲ့တော့နာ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 ဘုရားသာဘုရားနေရာမြို့လေးနေတဲ့နော်လောပန်သောတော့ပြန်နာနုဘန်ကိုနာနုဘန်ကိုနေနေပြီနေရနေရပြီနာနုဘန်ကိုချေဟုတ်တယ်အဲ့လိုနာနုဘန်ကိုချေဘုရားနေတဲ့တော့တယ်ငါသောတာနေသောတော့တယ်မင်းရပါဗျာနာမရပါဗျာသူကတည်းကပစ္စည်းဆိုတော့ရေပေါ်ကြည့်သူကသူကအစားတော်နာငါကြမလို့အဲ့မှာတရိဒသမာသာကိတ္တကနာမဝါတော့မှာတရိဒတန်းပါလို့လိုက်ဟုတ်တယ်ကြာတတိယသမာသာကိနဒီလိုနဲ့ဒီသစ္စာတော့ဖြစ်ဘုဒ္ဓသစ္စာဟူသောဒရိဘုတ်ကိုနာခဲ့တော့ငဲ့ပြီးမှတည်တဲ့အမျိုးအဲ့မှာဥပါဒ်ပြန်နာခဲ့အောင်အဲ့ဒီဇောလာကပြည်စီရတော့ဘာဘူးရေးရဘူးနာခဲ့တော့ခါလာဆုံးတယ်ဟောဘာမေးဘူးပြည်စီရပြီမှအချက်ပဲရပြီဟောအဘောက်ကစားစီငဲ့ဘူးဟုတ်ကဲ့ဟငဲ့လို့ရဲ့ပါနဲ့ငဲ့ငဲ့ငါလည်းငဲ့ပါဟာဒီငဲ့ရမယ်ငါလည်းတော့ငဲ့ဟာတို့ညအဲ့တော့မပါဘူးပေါ့ညညလည်းငဲ့အကမြင်နေဟုတ်တယ်မလားငဲ့ဘူးငဲ့ငဲ့ငဲ့တို့လည်းငဲ့ကြည့်တာစောင့်ကြည့်တာဟိုဆိုပြီးတော့လားငဲ့တို့ဒီပြင်ကတော့ငဲ့တော့မဟုတ်ငဲ့တချောင်းငင်းနှင်းဖို့ဖြစ်တယ်တော့ဒီလည်းညအာထားတော့ထားတော့ဒီနေ့တော့နိုင်ရလို့ရှိတယ်။နာ။အာဝရာဝရာဒါဒီတရတာဝါတယောကနသာတာလီသောတော်တော်ဖြင့်နောက်နေအောင်မယ်နာနုပန်စီတော်ရအောင်နာနုပန်စီတော်ပစ္စည်းကြောင့်ကြောင့်နာမယေပစ္စည်းကြောင့်အစာအသာရောအောင်ဒီမြူလည်းတော့နာဒေတော့ဒီမြန်ညာဒရာကုဒရာကိုအာပြူလည်းအောင်ဒီမြန်တာမြူအဖေတော်တော်ပြန်တော့ဒရိယာပစ္စည်းကြောင့်အသာရောကိုချေနေရအောင်တနောက်ကြတနောက်ရတော့ကြောင့်ဒရာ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 တော်တော်ပြန်တာမြူတော့ဒီတဲ့ငါမြူဒရိယာပစ္စည်းကနာမတော်နေတဲ့သူသောတော်တော်ပြန်ဘုန်းညူတော်ဒရိဘုတ်ကိုနိုင်ငယ်ပြည့်ဒီဝင်နေပြီးတော့လေမာတော်ပဲနော်မာဒီဘက်တဲ့တင်းတော်တော်ပြီးဒီဘက်ကိုအံပြူဆောင်းပြီးဒီဘက်ကိုကဲမိဘုန်းညူတော်နေရလဲနေဟဲဘုရားနေရလဲနေဒီတဲ့နော်လောဘတော်တော်ဖြင့်နာနုဘောချေဟောဒီတရတော်ဟာဘုရားတိတရတာဝါဒေမနကကနိသောတောဖြင့်ဘုရားတိသောတောဖြင့်နောက်
ခုခတာတော့အားလေအားလုံးခတ်ပါအားလေးစောနေအားလေးစောကိုအတိတိလေး
အားရစောကိုအဒီကြည့်နေရဒီခဏတည်းမရပြစ်တာပဲရှင်းစရာမလိုတော့တကယ်တာဟုတ်တာဒီတော့တောင်းတနေစခဏတည်းမယ်နာလူဝါကြီးတော့ပြစီရာအစတရာအာဟိုအာဟိုဒီပြအဲ့လိုပြောကြတယ်အာဒီဒီနေရသူကနေရစမရပဲရှိတော့တာနာလူဝါရှင်းပြလိုက်တေသနလုံးနာလူဘောင်ရှင်းအော်မြန်မာတယ်နားလည်အောင်ပေါ့နားလည်လေခဏတော့တိုင်းမဲ့အော်ပြုတ်ပဲပဲပဲပေါ့ပဲပဲတော့ခဏအားတယ်လို့လဲဆိုတော့ဒီတော့ဒီလိုလောက်လာကြီးရအော်ခဏအားတယ်ပိုးလွယ်တယ်လို့ပြောတာဆိုတော့ဘုဒ္ဓဆရာတခုခတ်တာမှဒါလည်းဒီတော့ကအဲဘုဒ္ဓဆရာကကျွန်တော်လည်းနင်းမိတွေ့လို့ရတယ်အဒီအေးသူကဘာလို့စသရာနဲ့ဖြစ်သွားတော့ဆိုတော့ဒီတော့ကအော်တော့ရေလေအနဲ့အာပဲရှိလို့ရတာတွေ့လားချေနာတော့ဘာလို့ဣနဲ့ဣယောချေနာကိုယ်နဲ့ညောကကုန်တနီဆိုပြီးတော့အီးဖြစ်နေတာဆိုအားလည်းမလို့မရရူဒီမလဲမရနာနူပါရှိလိုက်တော့ရှာအဒီဒီတော့လေးရေးကြလို့တော့နာဟုတ်တာဟုတ်တာတွေတော့တော့ဖြင့်အစတရအကိုအော်ဒီပြလိုက်တော့အာဒီဒီဟာရတယ်ရှာညလားအာရဒီရှာရှာပြနာမဒီတော့နဲ့အာရရပြီကြာတိုက်မြေအတတာဣဒရာကိုရှင်းလိုက်ရှင်းလိုက်လို့ရှင်းလို့ရတာလေအာဒီတာရှာတာနာရတုကတာရတရတရအာဒီတရားတရားကိုစပြုအာဒီစပါလို့ဘောစပြေပေါ်ပြုအာဒိစငံငယ်တိတအဘုခွင့်ကြဘူးတို့ကအာဒိစအာရဇောငံငယ်တိတအဘုခွင့်ကြဘူးတို့ကအာရဇောပါဘာခဏတော့လွယ်သွားတယ်တေတိုးဦးလည်းမပါတော့ဘာမပါတော့မြင်လားတွေ့လားဒါတိတနောပြီးတော့ဟောဒါဒီဟောဒါဒီဟောဒါဒီအာဒီပြီးပါလေအာအာပြီးဟောဒါဒီပြီးတော့ဒီတော့ပဲလေသူနဲ့စသရာဖြင့်နောက်တရပစ္စည်းကြောင့်တိုက်မြာဤဟိုချေတာနာရသူတရတရကိုစပစောက်ဒေဝပြုနိုင်ငံတည်တဲ့အော်ပြုအာရဇောဆဲတဲ့ဘုဒ္ဓဆောင်ကြည်လို့ချင်းဒီနောက်ကနေကရပါပြီးသားသူပါတကယ်ဒီမှာဘုဒ္ဓဆောင်အဓိကပဲဒီတော့ကလည်းနိုင်ငံတည်တဲ့ဘုဒ္ဓဆောင်ကတော့ဘုဒ္ဓဆောင်တော့ဒီလိုလေးပါပါတယ်အဲဒီလိုဒီပါရင်ကျစ်တတ်တာဒီဘဝရင်းနှခါပြရတယ်ဒီဘဝဒီဘဝလည်းတောက်ဒီဘဝပြီးနောက်စောက်ဒီဘဝပဲလို့လာတာပေါ့ဆုံးရတယ်အရေဇောဘာအရေဇောအရေဇောဘာဒီဒီအဒီဒီနရာဦးဒီဒီဇိုင်းတော့ဘောင်းတော့တော့ပြန်နန်းနူဘန်ကိုချေဥဒရီတရသာဝတဲ့တာနေသောတော့တော့ပြန်ပြန်နန်းနူဘန်ရှိတော့နန်းနူဘန်ရှိတော့ပစ္စည်းကြောင့်အခါသာဒရာကိုအသာအသာဒရာအောက်ဒီဗျူအစာအဒရာကိုအောက်ဒီဗျူအစာအဒရာကိုအစာအဒရာအဟိုအစာအဒရာအလည်းနဲ့အီလည်းနဲ့တော့ဘာလည်းကိုလို့ရတယ်အစာအဒရာအဟိုအောက်ဒီဗျူအောက်ဒီဗျူအစာအဒရာဆိုရင်အစာအဒရာကိုလို့ရတယ်အစာအဒရာအဟိုအောက်ဒီဗျူအောက်ဒီဗျူအာနော်လောပင်သာသောတော့နိုင်စရာဖြင့်စရာဖြင့်အာရနာရနာရပစ္စည်းကြောင့်တိုင်းမီယာအီဒရာကိုချေချေတတူတော့နော်ဒရိယာပစ္စည်းကြောင့်ဒရိယာပစ္စည်းကြောင့်ဒရိယာပစ္စည်းတော့နဖက်ရမှာဒါဒရိယာပစ္စည်းကြောင့်တိုင်းမီယာအဒရာအီဒရာကိုချေကျော်တန်ရတော့ကဲကျော်တလနာနာမဇနီတညဇတ်ရံတော့တော့ပြန်တရားကိုစပြုပြောင်းရစားကိုစကြလို့ဘောစားပြုဒီဝဲနာဒရိယာတော့ကိနာနာမောင်းသွေးတော့ဒီသောတော့တော့ပြန်ဆိုင်တရားကိုစပြုတရားဟောကြအာတတဝန်ညာအဒီဇောတော့ဟုတ်တယ်လေဟုတ်တယ်နားခဲ့လေအဒီဇောတော့ဒရိပုဂ္ဂိုလ်နာကဲ့သို့ငဲ့ဒီရတဲ့လေမတော်လေမပိုင်ကိုဒီဘက်တန်တရာလောကသီပြီတော့ဒီဘက်ကိုချေပညာပြီဟောပါလို့မရှိပါလို့တော့တော့တော့ဒီရကိုအော်ပြုစသဖြင့်ဒီဘက်ကဒီဘက်ကဒီမရှိပါနဲ့ဒီရအားရစားဘလို့ဆိုတော့အားရစားဖြစ်တော့အားရစားဟောအဒီအာအဒီဒီနေရာဦးဒီအာဒီနေရာဦးဒီအာရောဒီနာနာကတော့ပြင်းနေတဲ့ဘက်ကိုချေNow, Daddy, that's all. And then you can get a tiny dog. Oh, the chin, and he's a little easy. I'll give you. I'll know I love him. I'll go to the chin. I'll be young. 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 I'
ောက်တော့တော့ပြန်ရတော့ကိုနာကေတော့ငယ်စရာလို့ဒီပဲနေပြီးတော့လေမတော့လေမိုင်ကိုဒီပဲတဲ့တော့တော့တော့ဒီဒီပဲကိုအော်မြူးစတာခွင့်ချင်ပြီးပြီကဲရိုက်ရည်လေအားလေတော့ဘူးဘူးနီတော့ကညာပါကိုညာအားလေတော့ပြီးတော့ကွန်တင်ညောကွန်တင်ညောအဲ့တိုင်းပဲကွန်တနီလိုင်းဒီကွန်တနီနရဒီနာနုပန်ချေကွန်တနီရောက်တာဒီတရတော့ဖြင့်နောက်နာနုပန်ဒီပစ္စည်းကြောင့်အစသရာဥကိုအော်ဒီဘူးဒါဘယ်လိုလဲကောကောကောကနေပြီးတော့ကွန်တနီကွန်တနီရလို့ဆိုတာဟားလေလားအသာထက်ရလာပေါ့ဘယ်လိုမှသားတယ်ရောက်ဟောเตเมียวกงแกนนี่ออนดนี่นายนายนั่นดูไปเสร็จแล้วจ้ะออนดนี่นาวนั่นดูไปเสร็จแล้วปิสิจังอสาตระอุดิมาเดี๋ยวไปล่ะอุโกออเรไปแล้วกออะมามาดูอ่ะกอหมอดิอ่ะนาจิตะนะตัวกงกงเนี่ยสิงกงเนี่ยตัวนี้ดูไปดิအာနီကွန်ဒနီစကွန်ဒနီတော့နိုင်စသရာဖြင့်နောက်ရနောက်ဒရိယပစ္စည်းကြောင့်စေဣဒရာကိုဣဒရာကိုခြေနန်းတော်ရတော့ကွန်ဒနာစကွန်ဒနာကွန်ဒနာယစနာနာရတော့ကြလိုက်တော့လေယလေယအားမလို့ကွန်ဒနီယနရကိုနရကိုညပြည့်ညပြည့်ကွန်တင်ညနာနာဟုတ်တယ်လေကျော်ရတယ်နေလားတရားကိုစားပြီးတရားကိုစားပြီးနရကိုညပြည့်ပဲဆိုတော့နရကိုညပြည့်ညကိုတွေးဖို့အညတွေးဖို့ဟောတယ်တကယ်တစ်လုံးနဲ့ညနော်ဒီတန်တော့လောပန်ကွန်တင်ညမြင်လားဩမတိကျတော့နန်းကပြောခွင့်ပြုလို့ကွန်တင်ညောနိုင်ငယ်ကကြမ်းကဲ့ရရလားဘာလို့မရဘူးဒါရတဲ့ဒါနားရာသားသမီးတို့ဖက်ဖက်တော်လူလားနေရာသားတို့ဖက်တော်လူလားတကယ်တော့ဒီလိုချင်းနားနေရတာရအောင်အလူမန်တော်တော့ကွန်ဒေညောကိုကွန်ဒန်ဒီနေရာဦးဒီတိတနာတော်တော်ပြင်းတော်ပစ်ချေအဲ့ဒါဘုန်းကြီးပြောတယ်တော့ဟဲ့ဘုန်းကြီးရေးမပြတာတော့ဟဲ့ပြောတာဘုန်းကြီးရေးမပြကိုကြည့်ရည်ပါလေပေါ့ရောက်မှာကြာခါနေရေးပြတယ်နားမလည်ဘူးဘောစကိုနေညောကုန်ကွန်တနီလေးလေးဒီကိုနေနေရောနေရောဒီဒီအနာတော့ပါတော့တော့မြန်နာလူပန်ကိုဒီတော့ဒါလည်းနားလည်းပြောတတ်တယ်ပြောတယ်နောက်တော့ကြားလိုက်ဆုံးပြန်ပါဟုတ်တော့ရင်းရင်ကြာမတားကြစုံသားတော့ဘာပတ်ပြီးသားတော့စစစနာနုပန်ကိုချေအစာအဒရာမဟုတ်ဘူးအစာဒရာအလို့ဆိုခိုင်းတာအစာဒရာဥလည်းရှိတယ်ဣလည်းရှိတယ်အကုန်ရှိနေတယ်အစာဒရာဥဟောအော်ဘူးဥရှိတာအော်ဒီဘူးပဲတော့ဣရှင်အော်ဒီဘူးဣရှိလို့ရှင်အော်ဒီဘူးအရှင်အော်ဒီဘူးသွားလို့အဲ့တော့အဲ့ဒါအော်ဒီဘူးအောင်းနိုင်လို့ပြီးတော့အောင်းနိုင်လို့ပြီးတော့တော့တော့နိုင်ညာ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 
တော့တော့ဒီဘက်ကအော်ပြူညနာအော်တကညကိုကြည့်ပြီးပြကနာမယူရေပြကကိုနေနေညပြီးကိုနေညမာရကိုနေကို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 နေနေလေညနေနေရလေဒီနေရဦးဒီဒီလာတော့တော့ဘာလို့တော့အဲ့ဆေးလာပါဦးဒီစေယောကိုဟုတ်တာအီယာဟိုဒီအီယာပစ္စည်းရဲ့ပစ္စည်းတူပါဦးသေနာရကိုတိကျရထားတော့နန္ဒနာကအဲဟုတ်တာအီယာဟုတ်တာအီယာဟိုဒီတိကျလေးနေလာရောပါအပြာဟုတ်တာအီယာတူတော့ပြင်းဟုတ်တာအီယာပြင်းဟုတ်တာလားကိုစာမျိုးလို့တာတယ်စာအီယာတန်တိတိုင်းတော့မယ်တူပါတန်တိတိုင်းတော့စာခွင့်အကျွန်းဘာတော့မတော့ပြင်းနောက်ဣဒရာကြောင့်ရှိရတာကိုခြေအောင်ကွာတော့တယ်မနာလို့ရှိရတာနောက်ရှိရတာတွေနောက်ရတာကိုအေးရတော့ပြုစားနောက်ပြေတို့ကပြောတာဟမ်ဆရာလည်းပြတယ်မလားဘာလို့နာဆရာစားပြတယ်တော့လို့သိတယ်ဘာလဲနာအဲ့ဒါပြောတော့ကြားတရားတွေပေါ့ဆရာပြုဆရာဆရာနိုင်ငံတည်တဲ့အော်ရုပ်ကတည်းကဒီကဆရာနိုင်ငံရတဲ့သူကနောက်လိုက်ပြီးတော့တရားပြစီမလို့နားရတယ်နားရတယ်အဲဒီဘယ်ပါလဲမင်းတရားကဘယ်ပါတူဘူးလို့ဆိုတော့ဒီပုံစံမျိုးဟိုမှာတူဘူးလေပရာဟိုပါလေပရာလောဘတော့မှာပရာလောဘတူတရားပြတယောတထောက်အဲ့ပုံစံလေးဒီလိုပဲဟိုလေခဏခဏမလို့ဘူးလေဘာကသာစကွာတော့ဆက်ကြမှာဒီမှာဟုတ်တာဟုတ်တာဆောဟုတ်တာဒါဟုတ်ပါဘူးလားဘုရားတရားရနာအိယာပစ္စည်းရောက်တာတရာကိုစာပြူအပြေတော့စာမယ့်အောက်ချင်းအောက်ချင်းပြီးတော့အီယိုအေတော်မျိုးစာနောက်အေတော်ကအလွဲသွားတယ်ဟမ်စီစီတော့ရာဘောတိပစဲကြားတဲ့ဟာတွေကအတန်ရုပ်ကဘာရှင်းပြနေကြတူလို့နားရတယ်လားဆေယောအဲ့ဒီမှာဇာတလုံးနဲ့ဖြစ်နေတာဒီမှာနှလုံးလိုချင်းတာဟုတ်လားဇာဖေးပေါ်လာဒီပေါ်လာရတော့ဒီလိုဖြစ်သွားတာဇာနှလုံးအားလည်းမလားစေရစေရအဲလေးတို့ဦးရမထင်းလားဒီရက်မှန်းဒီရက်ဘယ်ရရောအောင်ရရဘယ်ရောက်လာတာမသိဘူးအေးအေးပြလိုက်တာလေဒါအေးပြလိုက်တာလေစေရစေရနဲ့စေရအဲ့လိုဖြစ်သွားနှလုံးနဲ့ဟုတ်လားအပြစ်မှာဒါရဆိုတော့အမဒါအိယပစ္စည်းဝိသေသတရတယ်မသိခရိုက်ထားလို့ဝိသေသနတ်မလာတာသူကနော်အဲ့ဒါဒရိပ်ပစ္စည်းဟာတပ်ပြတ်တိချလို့မဟုတ်သူကအဲ့ဒရိပ်ဘောကတကယ်ကဒရိပ်ဘောကနာငတ်တိတဲ့အော်ပြခွင့်ချက်ပြပြကလာရင်စေယောဒီလိုပြတော့ထရဘကိုနိုင်ငယ်ဒီတဲ့အော်ပြုတ်ကိုလူကအော်ပြုတ်ခွင့်ချက်တော့ကတော့ဒရိပ်စီရီကြီးပဲစေယောပြတာတော့စစ်ထောတဲ့အတိုင်းပဲဟုတ်တာဟုတ်တာအိဋ္ဌအိဋ္ဌပစီကြောင်ဟောတော့တာကိုဇပြုဒီလိုပဲလိုက်တာဟာတော့သူကစေထောစစ်ထောသူကဘယ်လိုပြုစရာမလိုဘူး
ပစ္စည်းဟိုကပြီးတော့ပါပြီးသားဖြစ်နေလို့နားတယ်လားဟာဆွေတော်ကြတော့ဒီလိုသူကရှိနေတာကဆွေတော်မလားအော်ဒီထည်နေပြန်အဲ့ဒါပစ္စည်းအဲ့ဒါပစ္စည်းရှိနေတာသူကဟာဟိုစားပြီးဒါတော့ကအဲ့ဒါပစ္စည်းနဲ့ဒါအေးပြီးပြကလိုက်တဲ့ခါကျတော့စစ်ထားဖြစ်နေပြီလေဘယ်ဝလာကြလို့သိလားလောလောဟိုဒီမှာဒီဝါနဲ့ရှိပြီးသားပစ္စည်းရောက်လာသူကနိုင်ငံတကာအခွင့်အရေးနဲ့စစ်ထောဖြစ်သွားတာသူကအဲ့ဒါပိုတော်လွယ်သွားခြင်းဆိုဟဲ့တူတူဘယ်ဝါနဲ့ဖောက်ပုံမလဲဇေယောဂိုရဲလန်ဟိုဒါဟိုဒါလန်ဒီဟိုဒါအီယာဟိုဒါဟိုဒါယောဂူဒီခါလန်လည်းလို့ဒီလာလို့လာလာOra yao de la yo de do da mi na ya mi ni ya ora dra o za yo o za o da da lu kwema ha yo sa wa a ye wa dra lo ba o ba mu mu a me a ye ora da dra lo kwado na lu de do jo ba me ni na no me ni na me me u le me u le ti de Dadelo ba ndo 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 sana e doga sana e doga la doga brother sana e doga ya odri la yo ya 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 biu ya biu no ya biu ah de ja de mana kira na wa de na di sao do do pye yo do de ne bo ko nai ya u do de rei bo ko nai ke do ne di wa la yo le ma do le ma ko di ba da de ra do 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 di ba ko o biu yo ya ho ji wo biu biu ka yo bi Seyo da iya iyo da iya udi Ola go ye do do no ya ni ya mo da ra sa ga yo sa kho ga ku a ye da ra ga ga go chi ye wa na lo ri no do bi ga de bi la ga ga ye do no sa la ni do ga ya wa ri ya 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 yo o ya wa na da ra da ri la ma ra ki na na mo ni ni do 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 o ge seyao do de de bo go na ge to nge ya ya ga ye bi bi ke ma byo raw me wo ga taw de de bo op no ya ke chaw bi ke si tho da le si tho si tho go da e cha o wi tha e tho o tha e tha o di i o da e tha o e tha e tha e cha la o da e tha o di o da la ba ye ye do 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 bi na ya bi di ya wo da za za byo za byo we a jwe da kwen a jwe o no no da ya si a da ra go che o ga da no no de do do bi che